ဘာလို့မြင်လဲငါအိမ်မှာပြလို့ဝယ်ဖွင့်လာ300လီဘာလို့လဲကျွန်တော်မကိုပြောဆရာလေးတခုရှိလို့ဘာပြတ်မလဲပြောကျွန်တော်မကိုချစ်လို့ဟမ်ဘလို့ဒီအစင်နဲ့ဒီဟာဒီအစင်ဘာဖြစ်လို့လဲကျွန်တော်ကရုပ်ဆိုးနေလို့လားဟုတ်ပါဘူးဒီမောင်လေးကရုပ်ရည်လည်းမစိုးပါဘူးငါအဖြေတန်းပေးလိုက်လေငါဈေးပိုးရကြောက်အောင်နည်းနည်းမိုးလိုက်ပါဦးမေလေးဟဲ့လမ်းတာဟဲ့ကျွန်တော်မကိုချစ်တာတကယ်ပါဗျာကျွန်တော်ပြန်စဉ်းစားပေးပါလားအမယောက်ျားသားဆိုတော့မိန်းမသားဆိုတော့3နှစ်3ဖို့စဉ်းစားရမယ်တဲ့အမေမှာထားတယ်အဲ့ဆိုကျွန်တော်ကမကို3နှစ်3ဖို့တော့မှဆောင်းမှာပေါ့တော်ပါပြီမရေကျွန်တော်အဖြစ်ပြန်ပေးမနေပါနဲ့တော့ကျွန်တော်ချစ်နေရလေးကိုမှတည်ရင်ရပါပြီကျွန်တော်ကအခြေရကမကောင်းတဲ့တူဆိုတော့ကျွန်တော်တည်ပါပြီအဲ့လောက်လဲဝမနေသွားပါနဲ့ဦးမောင်လေးရေအမ3နှစ်3ဖို့လုံးစောင့်ခိုင်းပါဘူး3နှစ်3ဖို့ကြာရင်အမသွေးဆုံးတော့မှာနည်းနည်းတော့စောင့်နေတယ်မလားဟုတ်ပါပြီဗျာအမချက်ကတော့စဉ်းစားပါအမကျွန်တော်ကိုပြန်ချစ်နိုင်တယ်ဆိုမှကျွန်တော်ရှိပြန်လာခဲ့ကျွန်တော်စောင့်နေပါမယ်ဟုတ်ပါပြီကဲ wifi လဲကုန်ပြီကုန်ပြီမပြန်တော့မယ်နော်စဉ်းစားပေးထားမယ်ပြောချာရှိတာနာအင်ကြီးလာပြီးချင်းထောင်နဲ့ပြောလို့ရတာနဲ့အောင်မပါဘူးအင်ကြီးလာပြီးပြောလို့ရတာပဲဘာလို့ဒီမှာတကူးတခိုင်ချင်းရလဲမောင်နေမပြောချာမှမဟုတ်တာအော်ပန်တထောလေအားလုံးတိပြီးသားဟောအိမ်မှာကလေးနိုးဆန်နေတော့ပြီးလို့မောင်တို့ဘယ်တော့လဲထက်ကြရင်ကောင်းမလဲအော်မောင်ရဲ့အဲ့ဒါကြီးမလိုပါဘူးမောင်တက်ဆိုလေမကလေဖြဲကာပြီးအစင်တင်စောင့်နေပြီးတာပါမောင်လေးဝင်လာမယ်ဆိုရင်အစင်တင်ပဲဝင်လာလိုက်ပစိုးတစ်ထည်ပဲဝတ်ခင်တော့စံနာဘာမှမလို့မရှာချင်မယ်အဲ့လိုမဟုတ်ပါဘူးမရေကျွန်တော်အမကိုလက်ထပ်အမကျွန်တော်မိမအဖြစ်နဲ့ယူချင်တာ။အော်မောင်ရဲ့မလို့တခုလက်မကိုဘာလို့အဲ့လောက်တော့မှချစ်ရလဲဟင်။မပညာဆုံးလို့လေ။ဘာပညာလဲမောင်။မဘာပညာမှမတတ်အောင်တော့မ innocent ကျွန်တော်ပြောတဲ့ပညာဆုံးတယ်ဆိုတာအမအိမ်မှုကိစ္စဝါကိုနိုင်နေတာကိုပြောတာ။ဘိုးလာမငါ့ကိုဖြေတော့ခဲ့ကြောက်မလား။ဟဲ့နင်ငါမမြည်သေးလားမောင်ကိုလားဘာကိုလဲနင်းနဲ့တွေ့ဆုံးတော့မလို့မျက်လုံးကမကောင်းလို့လားဟဲ့ဘာငိမ့်နေလို့ပြလိုက်ဒီမောင်ဘယ်အရှုပ်ထုတ်လဲမအဲ့လိုမျိုးတွေမကြိုက်ဘူးနော်မဟုတ်ပါဘူးမရဲ့မောင်ဟိုလာသူ့ကိုရီးစားစကားပြောဘူးရဲ့ဒါနဲ့ရီးစားရောဖြစ်ခဲ့သေးလားဖြစ်ခဲ့ဒါနဲ့မြရေးကြီးခွင်ကျဲလာလုံနေတဲ့မစားရတဲ့အသားကိုခွေးလိုက်ဆွဲတယ်ဆိုတော့ဒါမျိုးခေါ်နင်ပြောတော့အချစ်ကမကောင်းပါဘူးဆိုဟုတ်တာပါလဲတိုင်းတွေချက်ချင်းထနေရလားတန်ဖို့ရှိတဲ့မင်းကလေးတွေကိုလွယ်လွယ်နဲ့မရနိုင်ဘူးဆိုတာဒါသက်သေပေါ့တချို့တော့လူတွေကဈေးပို့ပြီးတော့ promotion ရတဲ့ဟာမှပိုလို့ချင်ကြတာမျိုးနင်ဘာစကားပြောရလဲနင်ပြောချင်တဲ့အတိတ်ပဲကဘယ်ကိုတက်ရောက်နေလဲဆိုတာငါသိရင်နော်တချို့တွေကကိုယ့်ကိုပြောမှတော့တိတာပဲဟိုမောင်ဆိုတဲ့ကောင်နင်ဒီတစ်ခုတော့မဟုတ်တကယ်ချစ်သွားတာဟုတ်ရလားနင်ငါအဖြစ်ပေးရနည်းနည်းကြာလို့စက်ကောက်ပြီးတော့ငါ့ကိုရွေ့ပြီးနင်ကောက်သွေးလိုက်တယ်မလားမဖြေကျွန်တော်သူ့ကိုတကယ်ချစ်တာပါဒါဆိုနင်ငါ့ကိုအဖေတောင်းထားပါငါ့ကိုဘေးသားတဲ့ညက်မှသူ့ကိုသွေးလိုက်တာလေကျွန်တော်အဖေမခမ ्या ကိုတီးတော့မတီးတော့ကိုပွားနဲ့ကိုနေလိုက်ပါတော့ကွာငါပွားနဲ့ကနေပြီးသားငါဒီမှာလာထိုင်နေဆိုတာနင့်ကိုချစ်လို့လာထိုင်တာမဟုတ်ဘူးငါမှနင့်ကိုပေးဖို့အဖေရှိပြီးသားအဲ့ဒါ no ဘယ်ရမလဲငါ့ကိုလူပြီးတော့ရံဖြစ်နေကြအကြည့်ကျဲပဲအဲ့တော့ငါမြင်လို့ညောင်ချမ်းမှာငါဘာလို့ထပ်ဖြစ်နေရမှာလဲစိတ်ကမဝင်စားတာဟောပါပြီလေငါအဖြစ်ပေးဖို့တယောက်ညို့သွားတာပေါ့အမလီငါကောင်းလို့ဗာကျဲလို့တယောက်ပေါ်လာပါရဲ့ကလေးတယောက်မင်းနဲ့ကြိုက်သွားရတယ်လို့အမျိုးလိုက်တာတောင်းနဲ့မောင်သိဆုံးခံနေကြရင်အဲ့လိုပဲမသိဆုံးခံနေကြရင်လဲမောင်မညိုရင်ရအောင်နော်ငါအင်းကြီးတွေကအဖြစ်ပေးလိုက်ရမှာ